for hydroxy acid ga AAC ga a yi pya twa kaung ne a yi pya ho ji si de pio AAC ga glycolic acid phit de glycolic acid ga AAC phit de a law de ti tha de bo di the po pio the the win win ti chin de pio di ha de ga ja ro ko a yi pya ga ji si de kaung si de pin ba shi ya le de ka dan ho ba yi le so ra ho de cho ti chin ja ya bo no so di video le ma ro tot tot pi song le me a ro ko ga de ka lo skin care ho tot tot sai win sa de lu pio product de ho le le shi ga phyan chi ni ye lu bo no ingredients ကိုအရန်နှိမ့်ချပြီးတော့လက်တွေ့လိုက်လေးလာနေရဲ့လူတွေဆိုရင်တော့ဒီဗီဒီယိုလေးကတော့တော်တော်ကြီးကိုပြည့်ပြည့်စုံစုံလေးနဲ့တော့ရရှိနိုင်မယ်လို့တော်တော်မျှော်လင့်တယ်အကုန်လုံးကိုတော်တော်အကုန်လုံးလင့်ချပြီးတော့ compact ဖြစ်အောင်လုပ်ပေးထားတယ်အားနဲ့တူတူတော်တော်ပရိုဒတ်လေးတစ်ခုကိုပြပေးမယ်အမြင်လာမှာကျွန်မတို့ရဲ့ယူရီပါလူတိုင်းကိုကျွန်မရင်းနဲ့အလားပါအောင်ကျွန်ပြဆွေးနွေးပေးနေတဲ့ ဆိုတော့အဲ့ဒီအကြောင်းလေးတွေမပြောခင်မှာပထမဦးဆုံးစကလုံးတစ်လုံးလေးနဲ့အရင်ပြောရမယ်ဆိုရင်တော့ ဒါတို့ကိုဒီအရာပေါ်ကဒီခန္ဓာကိုယ်ပေါ်ကနေပြီးတော့စွန့်ခွာရတော့မယ်ဟာအချိန်ကြတဲ့အချိန်ကြရဲ့အဲ့ခရက်စ်လေးတွေခရက်တင်လေးတွေကအများကြီးစုပုံလာတယ်အခုဆိုရင်ဒေါက်တာတို့ဒီလက်သေးဆိုရင်လည်းပဲဒါခရက်တင်လေးတွေနဲ့စုစီထားပဲဒါပေမဲ့ဒေါက်တာတို့ဒီဟာတွေဒါအရှည်လာတဲ့အချိန်ကြရင်ဆိုပို့ပြီးတော့မဲလာတယ်ဒါလေးတွေဒေါက်တာတို့ကညှက်ပြရတယ်လက်သက်လေးတွေဆိုရင်လည်းအဲ့တော့ဒါ
feeling good ဖြစ်ဖို့အတွက်ကိုကျွန်တော်တို့ကအပေါ်ဆုံးလွှာကကာပြီးတော့တတိုင်းလိုမျိုးကိုထားထားပေးရတာဒါပေမဲ့အဟာတွေတုတ်တန်တလားလောက်ပဲခံတယ်27ရက်တလားလောက်ပဲခံတယ်ပေါ့နော်ဆိုတော့အဲ့ဒီ27ရက်ကြာတဲ့အချိန်ကြာသူရတောင်းဝပီစီသွားပြီဖြစ်တဲ့အတွက် 27ရက်လေးရနေနဲ့ဟိုဟာပေါ့နော်ဖယ်ရှားရတော့မယ်အလွှာလေးအနေနဲ့ပြောင်းလဲသွားတော့မှာအဲ့ဒီချိန်ကြာအဲ့ဒီကာရတင်လေးတွေရစုပုံလာပြီးတော့အချိန်တစ်ခုကြာတဲ့ချိန်ကြာအဲ့ဒီကာရတင်တွေအကုန်လုံးကကွာကြသွားတယ်အဟာနဲ့အတူတူအနောက်ကနေပြီးတော့အရေပြားတစ်ခုက new skin တခုအနေနဲ့ဒီအသစ်ဖြစ်ပေါ်တဲ့အရေပြားတခုအနေနဲ့ထပ်ပြီးတော့တောင်းဝန်ထမ်းဆောင်ရတယ်ပေါ့နော်ဒီနေတန်းလေးတန်းမိုးတန်းတွေကိုခံဖို့အတွက်ပြီးရင်လည်းအချိန်တစ်ခုကြာတဲ့ချိန်ကြာရင်အဲ့ဒီ new ဖြစ်တဲ့ဟာ AAC, ephor hydroxy acid ကလုံးဝ powerful ပဲ AAC ရိုးကအကြီးကြီးလာတဲ့အချိန်ကြာရင်ဆိုရင် keratin လေးတွေက glycolic acid ဒီ glycolic acid က AAC တကယ်က AAC ဆိုတာကဟိုပြောရမယ်ဆိုရင်တော့ရည်စရာအနေနဲ့ပြောရမယ်ဆိုရင်တော့ဂိုင်းချုပ်အကြီးကြီးပေါ့နော် AAC ဆိုတာက glycolic acid ဆိုတာကအဲ့ဒီထဲမှာရှိနေတဲ့ဂိုင်းသားလေးတစ်ခုအနေနဲ့ပဲပါဝင်တာတခြား
အဲ့တော့တခြားဂိုင်းသားတွေရပါလေဆိုဂလိုကိုလစ်အက်ဆစ်ကဂိုင်းသားတခုအနေနဲ့ပါမယ်ပေါ့နော်ပြီးတော့နောက်တစ်ခုကကြတော့မဲလစ်အက်ဆစ်ပါမယ်ပြီးတော့နောက်တစ်ခုကနောက်ထပ်ဂိုင်းသားလေးတွေရလက်တစ်အက်ဆစ်ပါမယ်ပြီးတော့နောက်တစ်ခုကကြတော့စစ်ထရစ်အက်ဆစ်ပါမယ်ပြီးတော့နောက်တစ်ခုကထာတာရစ်အက်ဆစ်ဆိုတဲ့ဟာကိုဂိုင်းသားလေးတွေပါမယ်အဲ့ဒီဂိုင်းသားလေးတွေရဲ့ဂိုင်းချုပ်က
A complex, B you know, 17% of your yeet has a comparison by one A is complex. Boma A is no naga, so you know, Rugawa. Ha, A is ega, succumb basel down my body, hey, myaibe, so be your puzzle. A don't know who you know, so Dora go right now, much today. A is succumb basel, so glycolic acid, succumb basel, no para la bono. So now I interrupted the knitting massari like pine in a change jama. The Uriash Mazuin to. Break down low tara do you wanna? So the second basin so daga could you that equal it 3%, melanes 2%, that is 1.8%, be melanes is 10%. Eddie break down the cool chinsy low tara go be and bound it a chain jama daddy gonga ace a kind of really. So Eddie ace ega second basin chinia and alumu wanna. So the angel college at the child product a very massu in any. So the โอ้ดีโอไกช็อกโกตัวพาสเซนต์จี้ๆท่าမျိုးတွေအဲတွေ့ရလိမ့်မယ်ဒါပေမဲ့အဲ့ထဲမှာပစ္စည်းလေးနဲ့ ဘယ်လိုမျိုးလူတွေတတ်တာလောက်လဲဆိုတော့တကယ်လို့ဒီဝက်ချန်တအားထွက်ပြီးရခြင်းလေးတချို့တွေဆိုဝက်ချန်ထွက်ပြီးတော့ထွက်တဲ့ဝက်ချန်တိုင်းကိုစကားကျင်ခဲ့ရဒီဂျောလိုင်းကိုလေတောက်လျှောက်ကိုလို့စကားတွေအကွက်လိုက်ကြီးအကွက်လိုက်ကြီးမဲပြီးတော့အမျိုးသားတွေမှာဒါပို့တွေ့ရတယ်သူတို့ဒီမှာဆိုရင်ဒီနားမှာဆိုကာရတင်ပုံများတယ်လေတလားအဲ့ဒီအပြင်မရွတ်တွေအများကြီးအဲ့လိုမျိုးကျန်တာဟိုပြုံးနေရပဲဆ
အဲ့ဒီဟာကခုနကလူတွေအတွက်တင်တော်တဲ့ဒါပေမဲ့ခုနကကိုဒီဆန်းစစ်စကင်ဖြစ်နေရယ်ဒရိုက်စကင်ဖြစ်နေရယ်ခုခုတင်လိုက်တာလက်ချက်ထွက်တတ်တဲ့လူတွေပျော်စမ်းရွှင်အောင်မမြင်နေရတဲ့လူတွေဆိုရင်တော့ဒါတော့အဲ့ product တော့မဟုတ်ဘူးလို့မတိုက်တော့မဟုတ်ဘူးเนาะဆိုတော့ရကြီးလိုက်တဲ့အချိန်မှာဒီ product လေးကတော်တော်လေးကိုဝယ်ဆင်ပြေနေရောအဲ့ဒါ